အလုံးမင်္ဂလာပါဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့တော့မရက်နေ့ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆင်ခြင်ခွန်အားယူဖို့ဖြစ်ပါတယ်ကဗာဥကျမ်းအခန်းကြီး26အငယ်7ထိုပြည်၌ဣဇက်သည်မျိုးစေ့ကိုကျဲ၍တနစ်ချင်းတွင်အစတရာသောအသီးအနှံကိုရလေ၏သာဗရဘုရားသည်လည်းကောင်းကြီးပေးတော်မူသည်ဖြင့်ဣနုကပတ်တမကျမ်းစာကတော့မျိုးကျဲဖို့ခက်ခဲတဲ့အချိန်ကာလမှာစိုက်ပျိုးရေးခက်ခဲတဲ့အချိန်ကာလမှာဣဇက်ကစိုက်ပျိုးပြီးတော့မှအစတရာသောအသီးအနှံကိုရတယ်ဆိုတဲ့အကြောင်းနဲ့ဘုရားသခင်ကသူ့ကိုကောင်းချီးပေးတယ်ဆိုတဲ့အကြောင်းကိုဖော်ပြတဲ့တမန်ကျမ်းစာဖြစ်ပါတယ်။ဒီအချိန်ဒီကာလကမိုးခေါင်ရေရှားဖြစ်ပြီးတော့မှအစာရေစာခေါင်းပါတဲ့အချိန်ဖြစ်ပါတယ်။မိုးခေါင်ရေရှားကြောင့်ဣဇက်ကနေရာကိုရွှေ့တဲ့အခါမှာဖိလိတိပြည်ကိုရောက်ပါတယ်။ဘုရားသခင်ကသူ့ကိုအဲ့ဒီပြည်ကနေမရွှေ့နဲ့။ငါတင်းဘက်မှာရှိမယ်တင့်ကိုကောင်းချီးပေးမယ်လို့ဣဇက်ကိုပြောတဲ့အခါမှာဣဇက်ကအဲ့ဒီပြည်မှာနေတယ်အဲ့ဒီပြည်မှာနေပြီးတော့မှစိုက်ပျိုးခြင်းရောက်တဲ့အခါမှာသူကအသီးအနှံကိုစိုက်ပျိုးပါလေတကယ်တမ်းကျတော့မိုးမရွာဘူးဖြစ်တဲ့အတွက်သူ့ရဲ့စိုက်ပျိုးမှုကဘေးပတ်ဝန်းကျင်တွေကကြီးမှာပေါ့ပြောမှာပေါ့အာမျိုးစေ့ဒီအလကားဖြုတ်တီးတာပဲမိုးမရွာဘဲနဲ့အဲ့ဒါတွေသွားစိုက်ဘဲအဆင်ပြေမလဲပေါ့နော်ဘေးပတ်ဝန်းကျင်ကသူ့ကိုအမျိုးမျိုးဝေဖန်ပါလိမ့်မယ်အဘိဓမ္မာဆိုတော့မိုးကောင်တဲ့ကာလမှာတီးနံကိုစိုက်ပြိုးတယ်ဆိုတာမိုက်မဲတဲ့အလုပ်ပဲကိုဒါပေမဲ့လေဣဇက်ကတော့ဖယားသခင်ရဲ့ဂတိတော်ကိုယုံကြည်ပြီးတော့မှသူစိုက်ရမယ့်အချိန်မှာသူစိုက်တယ်အဲသူစိုက်တာဖြစ်တဲ့အတွက်ဖယားသခင်ကသူနဲ့အတူရှိပြီးတော့မှအဲ့ဒီနေ့မှာအစတရာတော့အတီးကိုသူရရှိတယ်ဆိုတဲ့အကြောင်းကိုတမန်တရတမန်ကျမ်းစာကဖော်ပြတယ်ဆိုတော့ကိုကြောတွေ့ရတယ်အဲ့တော့ဒီနေ့ကျွန်တော်တို့လုပ်ရမယ့်အလုပ်ဒီတော့ကျွန်တော်တို့ရက်တန့်လို့မရပါဘူးကျွန်တော်တို့လုပ်ရမယ့်အရာတွေကိုတော့ကျွန်တော်တို့လုပ်ဖို့လိုပါတယ်ဖြစ်မြောက်အောင်မြင်ခြင်းကတော့ဖယားသခင်ဘက်မှာရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ဘက်ကလှုပ်ဆောင်ရမယ့်တာဝန်ကိုကျွန်တော်တို့ကြည်ပြောင်းလှုပ်ဆောင်ဖို့လိုတယ်ဖြစ်မြောက်အောင်မြင်ခြင်းကိုတော့ဖယားသခင်ကကျွန်တော်တို့ကိုပေးမှာဖြစ်ပါတယ်အဲ့တော့ဒီနေ့မရက်တတ်ဖို့ဆိုတဲ့အကြောင်းအရာ၄ခုကိုကျွန်တော်အနေနဲ့ဝေမျှခွန်အားပေးခြင်းပါတယ်ပထမအကြောင်းအရာကတော့ဆုတောင်းခြင်းကိုမရက်နေဒီနေ့ကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တို့လူမျိုးတွေအတွက်ကျွန်တော်တို့တူတွေသားတွေအတွက်ကျွန်တော်တို့ဆုတောင်းတယ်ဒါပေမဲ့လည်းဘာမှပြောင်းလဲလာတာမရှိသေးပဲနဲ့ဒီလိုပဲကျွန်တော်တို့ဆုတောင်းပြီးတော့မှသွားနေရတယ်တစ်ခါတစ်ခါကျရင်ဆုတောင်းချင်စိတ်တော်ကုန်တယ်เนาะကျွန်တော်တို့ရဲ့နားကောက်တဲ့လမ်းမယူတဲ့သားသမီးတွေတူတွေတူမတွေအတွက်ကျွန်တော်တို့ဆုတောင်းရင်လည်းဆုတောင်းရင်းနဲ့ဒေါသကထွက်လာသေးတယ်တစ်ခါတစ်ခါကျရင်သူတို့ပေါ်မှာမေတ္တာထားပြီးဆုတောင်းပေးရတာကိုပဲမိုက်မဲတယ်လို့ဘာလို့လို့ဖြစ်ပြန်နေเนาะအဲ့တော့တခါတလေကြလို့ရှိရင်ကျွန်တော်တို့ရဲ့ဆူတောင်းခြင်းတွေကိုကျွန်တော်တို့ရက်တက်ပြည့်ချင်ပါတယ်။ဒါပေမဲ့လည်းချစ်တော်မိဘကြီးကိုမောင်နှမတို့ဆူတောင်းခြင်းကဘုရားသခင်နဲ့စကားပြောခြင်းဆူတောင်းခြင်းကကျွန်တော်တို့ကိုဘုရားသခင်ကလည်းပြန်လည်ခွန်အားပေးမှာဖြစ်တဲ့အတွက်ဆူတောင်းခြင်းကိုတော့မရက်တန့်ဖို့လိုအပ်ပါတယ်။အချိန်တန်တဲ့အခါမှာတော့ဘုရားသခင်ကအကောင်းဆုံးလှုပ်လှုပ်သွားမယ်ဆိုတာကိုယုံကြည်ပြီးတော့မှဆက်လက်ပြီးတော့မှဆူတောင်းဖို့ဖြစ်ပါတယ်။ဒုတိယအကြောင်းအရာကတော့တဲ့လှုပ်ဆောင်မှုကိုမရက်တန့်နဲ့ဒီနေ့ကျွန်တော်တို့လှုပ်ရမယ့်အလုပ်ကိုကျွန်တော်တို့မရက်ပါနဲ့လှုပ်ပါဒီနေ့သင်ကကုမ္ပဏီမှာအလုပ်လုပ်နေတယ်ဆိုရင်လည်းတင်းအလုပ်ကိုတင်းလှုပ်ပါတရားဟောဆရာဆိုရင်လည်းတရားဟောပါနော်ဆိုတော့ကျွန်တော်တို့လှုပ်ဆောင်ရမယ့်အလုပ်ဒီကိုတော့ကျွန်တော်တို့ရက်တန့်လို့မရပါဘူးဖြစ်မြောက်အောင်မြင်တဲ့အပိုင်းကတော့ဘုရားသခင်အပိုင်းဖြစ်တာဖြစ်တဲ့အတွက်ဒီနေ့ကျွန်တော်တို့လှုပ်ဆောင်ရမယ့်အလုပ်ကိုကျွန်တော်တို့အကောင်းဆုံးစိတ်ပါလက်ပါနဲ့ဘုရားသခင်စီခိုင်းသောအလုပ်သဖွဲ့အကောင်းဆုံးလှုပ်ဆောင်တဲ့အခါမှာဘုရားသခင်ကကျွန်တော်တို့ကိုအစတရာသောအသီးကိုကျွန်တော်တို့ကိုရစီမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အပိုင်းကတော့လှုပ်ဆောင်ရမယ့်အပိုင်းဖြစ်ပါတယ်ဖြစ်မြောက်အောင်မြင်ခြင်းကတော့ဘုရားသခင်အပိုင်းဖြစ်တဲ့အတွက်အချိန်တန်တဲ့အခါမှာဘုရားသခင်ကအမှန်တကယ်အလုပ်လုပ်ပါလိမ့်မယ်တရားတစ်ခုကတော့တင့်ဤပေးကမ်းခြင်းကိုမရက်တန့်ပါနဲ့ဒီနေ့ကျွန်တော်တို့တွေရှိတဲ့အရာလေးတွေမျှဝေပြီးတော့မှပေးကမ်းနေတခါတလေကြလို့ရှိရင်ကျွန်တော်တို့ပေးကမ်းတဲ့သူတွေကကျွန်တော်တို့မပေးကမ်းချင်လာရောက်အောင်မိုင်မဲတဲ့သူတွေရှိပါတယ်လမ်းမယူလို့သူတို့ပို့ပြီးတော့မှဆင်းရဲနေတာလည်းတွေ့ရတယ်ကိုကတော့သူ့ရဲ့သားသမီးတွေကိုတနာလို့ဆိုပြီးတော့သူ့ရဲ့သားသမီးတွေကိုထောက်ပံ့တယ်သူကတော့အချိန်ပြည့်မူနေတယ်စသဖြင့်ကျွန်တော်တို့ကသူ့ကိုကြည့်ပြီးတော့မှသူ့ရဲ့မိသားစုကိုဆက်လက်ထောက်ပံ့ခြင်းစိတ်မရှိတော့တာမျိုးတွေဖြစ်တတ်တယ်ဒီတိုင်းပဲဆင်းရဲသားတွေကိုကျွန်တော်တို့သွားပြီးတော့မှပေးကမ်းစွန့်ကြဲတဲ့အခါမှာလည်းသူတို့ရဲ့အသက်တာတွေအစင်မပြေတဲ့အရာတွေကိုမြင်တဲ့အခါကျွန်တော်တို့ကပေးကမ်းစွန့်ကြဲခြင်းကိုရက်တက်ခြင်းနဲ့ဒါပေမဲ့လည်းတင်းရဲ့ပေးကမ်းစွန့်ကြဲမှုကိုမရက်တက်ပါနဲ့ဒေသနာကျမ်းအခန်းကြီး7အငယ်1မှာဘယ်လိုဖော်ပြထားတယ်လဲဆိုတော့တင်းမုတ်ကိုရေပေါ်သို့ချလို့နော်ကာလတံမှာပြန်ပေါ်လာမယ်ဒီနေ့ကျွန်တော်တို့ရဲ့ပေးကမ်းစွန့်ကြဲခြင်းကဖျားသခင်နှစ်သက်သောအရာဖြစ်တဲ့အတွက်
ကျွန်တော်တို့ပေးကန်းစွန့်ကြဲခြင်းကဘာမှအဖြစ်မြောက်အောင်မြင်တာမရှိဘူးလို့ထင်ရကောင်းထင်ရမယ်ရေပေါ်မှာငုတ်မုတ်ကိုသွားပြစ်လို့ပလုံကနေပလုံကနေမြည်တယ်လို့မျိုးပဲကျွန်တော်တို့ခံစားရကောင်းခံစားမယ်ဒါပေမဲ့လည်းအခြားတစ်ဖက်ကနေဘုရားသခင်ကကျွန်တော်တို့ပြန်လေကောင်းချီးပေးမှဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ရဲ့ပေးကန်းစွန့်ကြဲခြင်းကိုမရက်တက်ပဲနဲ့ဘုရားသခင်နှစ်သက်သောအမှုဖြစ်တယ်ဆိုတာကိုယေထဲမှာမှတ်ပြီးတော့မှပေးကန်းစွန့်ကြဲမှုကိုအစဉ်ပေးကန်းနေပါအခြားတစ်ဖက်ကနေဘုရားသခင်ကကျွန်တော်တို့ကိုအစတရားသောကောင်းချီးမင်္ဂလာကိုပြန်ပေးမှဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့တင့်ရဲ့ချစ်ချင်းမေတ္တာကိုမရက်တက်ပါနဲ့အင်တာမှာအရေးကြီးပါတယ်ဘုရားသခင်ကိုချစ်ဖို့လိုသလိုကိုနဲ့ဆက်ဆိုင်သောသူကိုကိုနဲ့အမျှချစ်ဖို့လိုပါတယ်ဒီနေ့တင်ဟာမချစ်တော့ဘူးဆိုရင်သူ့အတွက်ဘာမှလုပ်ပေးမှာမဟုတ်တော့ဘူးလူတယောက်ကိုတင်မချစ်တော့ဘူးဆိုတင်သူ့အတွက်လည်းတင်ကဆွတ်တောင်းပေးမှာမဟုတ်ဘူးလူတယောက်ကိုတင်မချစ်တော့ဘူးဆိုသူ့ကိုတင်ပေးကဆွန့်ကျဲမှာလည်းမဟုတ်တော့ဘူးနော်တင်မှာချစ်ချင်းမြတ်တာတွေကုန်ခန်းသွားတယ်ဆိုလို့ရှိရင်လည်းတင်ကကြိုးစားလှုပ်ဆောင်ခြင်းအလုပ်ကိုပြုချင်မှာမဟုတ်ဘူးအဲ့တော့ချစ်ချင်းမြတ်တာကကျွန်တော်တို့ရဲ့ခွန်အားဖြစ်တယ်ချစ်ချင်းမြတ်တာအားဖြင့်သာကျွန်တော်တို့အသက်ရှင်နေတာဖြစ်တယ်ဖယားတခင်ဒီချစ်ချင်းမြတ်တာဖြစ်တယ်လို့နှုတ်ကပတ်တမကျမ်းစာမှာဖော်ပြထားတာဖြစ်တဲ့အတွက်ဒီနေ့ကျွန်တော်တို့ရဲ့ချစ်ချင်းမြတ်တာရှိနေခြင်းကဖယားတခင်ကကျွန်တော်နဲ့အတူရှိနေပြီးတော့မှကျွန်တော်တို့ကဖယားတခင်နဲ့အတူရှိနေတယ်ဆိုတဲ့အကြောင်းကိုလည်းဖော်ပြနေပါဗျ။အဲ့တော့ဒီနေ့ကျွန်တော်တို့ကလူတွေကိုချစ်မြတ်နိုးပြီးတော့မှသူတို့ကိုကျွန်တော်အကောင်းဆုံးလှုပ်ဆောင်ပေးနေတဲ့အခါမှာဖယားတခင်ရဲ့ချစ်ချင်းမြတ်တာအဖြစ်ကျွန်တော်တို့လည်းပြန်လေကြွယ်ဝလာမှာဖြစ်ပါတယ်။အဲ့တော့ချစ်သောမိဘညီကိုမောင်နှမတို့မရက်နေ့ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့စင်ကြင်ခွန်အားယူတဲ့အခါမှာတင်းရဲ့ဆူတောင်းခြင်းကိုမရက်ပါနဲ့တင်းရဲ့ကြိုးစားလှုပ်ဆောင်မှုကိုလည်းမရက်ပါနဲ့တင်းရဲ့ပေးကန်းစွန့်ကြဲမှုကိုလည်းမရက်ပါနဲ့တင်းရဲ့မြတ်တာထားမှုကိုလည်းမရက်တတ်ပါနဲ့အဲ့ဒီအရာတွေကိုမရက်တတ်မင်းနဲ့ဖယားသခင်ကိုယုံကြည်လက်ဖယားသခင်ကိုမျှော်လင့်လျက်လှုပ်ဆောင်တဲ့အခါမှာကျွန်တော်တို့မသိနိုင်မမြင်နိုင်တဲ့လမ်းကနေပြီးတော့မှဖယားသခင်ကဣဇက်ကိုအစတရားသောအသီးနှံကိုဖြစ်ထွန်းစေသလိုမျိုးကျွန်တော်တို့ကိုလည်းအစတရားသောကောင်းကြီးမင်္ဂလာမြောက်ကိုပြန်လည်ချပေးမယ်ဆိုတဲ့အကြောင်းကိုဝေငှခွန်အားပေးပါရယ်ရောက်စီတိုင်းကိုဘုရားသခင်ကောင်းကြီးပေးပါစေဆုတောင်းကြပါစို့အဖဖခင်သခင်ယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်ပါ၏နှုတ်ကပတ်တော်အတွက်ကျေးဇူးတော်ကိုချီးမွမ်းပါသည်ယက်တန်ခြင်းမရှိဘဲသာသမီတို့လှုပ်ဆောင်တင့်သောအရာများကိုအကောင်းဆုံးလှုပ်ဆောင်ပြီးဘုရားသခင်ထံမှလာသောကောင်းကြီးမင်္ဂလာနှင့်အစတရားသောအသီးနှင့်ကောင်းကြီးမင်္ဂလာများကိုရရှိနိုင်သောယုံကြည်သူများဖြစ်နိုင်ပါပြီကြောင်းတပါးဤသောသားတော်သခင်ယေရှုခရစ်တော်၏မြတ်သောနာမကိုအမိပြု၍ဆုတောင်းပါ၏ဖခင်သခင်အာမင်ထာဝရဘုရားသည်တင့်ကိုကောင်းကြီးပေး၍ဆောင်မတော်မူပါစေသောထာဝရဘုရားသည်တင့်၌မျက်နာတော်အလင်းကိုလွတ်၍ဂရုဏာကျေးဇူးပြုတော်မူပါစေသောထာဝရဘုရားသည်တင့်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသောအာမင်အာမင်အာ